ကရင်ပြည်နယ်ဖအံမြို့နယ်တဲကတောင်ကလေးဖုံးတော်ကြီးကျောင်းပဲဖြစ်ပါတယ်။တရိပ်ဝါရိတ်တွေနဲ့အေးချမ်းလာတဲ့ဖုံးတော်ကြီးကျောင်းထဲမှာတော့ကလေးတွေစော့ကစားနေတာကိုတွေ့ရပါတယ်။ဒီကျောင်းထဲမှာပဲဖုံးတော်ကြီးတင်ပညာရေးကျောင်းလေးရှိပါတယ်။ဒီဖုံးတော်ကြီးတင်ပညာရေးကျောင်းလေးမှာကျေးရွာမှာရှိတဲ့လူငယ်20ကျော်ဟာသတင်းမီဒီယာနဲ့ပတ်သက်တဲ့သင်တန်းလေးတစ်ခုကိုတက်ရောက်နေကြတာပါ။သင်တန်းကိုရတူသင်တန်းအနေနဲ့၄ရက်တာသင်တန်းပေးခဲ့တာဖြစ်တယ်လို့သင်တန်းပို့ချပေးတဲ့စောကျော်ဆန်းဦးကပြောပြပါဗျ။ဒီသင်တန်းမှာကြတော့မီဒီယာပိုင်းတွေပေါ့နော်။မီဒီယာပိုင်းတွေသူတို့ဘာ6လုံးနောက်သတင်းကျင်းဝူတို့နောက်သတင်းသမားတရားပဲရှိရမယ့်အရေးချင်းလေးတွေနောက်သူတို့ရဲ့တည်င်းမှာဘယ်လိုရေးသားရမလဲဟုတ်အဲ့ဒါလေးတွေနောက်တည်င်းလိုက်တည်င်းလိုက်တဲ့ဘယ်လိုတည်င်းပုံစံလိုက်ရမလဲအဲ့လိုမျိုးပုံစံလေးတွေနဲ့ကျွန်တော်တို့သင်ပြပေးထားတယ်နောက်တပ်ပို့ရိုက်နည်းလေးတွေသူတို့ပြပြထားတာပေါ့နော်အခုသင်တန်းသားတွေကျွန်တော်တို့လက်တွေ့ပြင်ဆင်တဲ့ခါကျတော့ကိုအနေထားနဲ့ပဲကိုပြင်ဆင်တာပေါ့တကယ်လို့မှကြောင်တိုက်မှနေတဲ့သူရဲ့ကြောင်တိုက်တည်င်းနဲ့ပဲပြင်ယူနောက်အဝေးမှာနေတဲ့လူတွေကကိုယ့်ရဲ့ခြေရွာအခြေအနေပေါ့နော်ဘယ်လိုရှိလဲဆိုတာသူတို့ပြင်ပြီးတော့ကွင်းစင်းနေတယ်သူတို့ကသူတို့ပဲဟုတ်သူတို့ကသူတို့ပြင်ပြီးတော့တည်ရင်ရယူတဲ့ပုံစံနဲ့ပဲကွင်းစင်းပါတယ်စူပြီးတော့သွားတာတော့မရှိသေးပါဘူးနော်မြန်မာနိုင်ငံရဲ့ပြည်ပြင်ပြောင်းလဲမှုတွေအတွင်းသတင်းမီဒီယာလွတ်လပ်မှုဖွံ့ဖြိုးတိုးတက်မှုတွေရှိလာခဲ့တာနဲ့တစ်ချိန်တည်းမှာသတင်းမီဒီယာသင်တန်းတွေလည်းအများအပြားရှိလာခဲ့ပါတယ်ဒါပေမဲ့တင်တန်းအများစုဟာရန်ကုန်မန္တလေးလိုမြို့ကြီးတွေမှာဖြစ်နေပြီးတိုင်းရင်းသားဒေသပြည်နယ်တွေကလူငယ်တွေအတွက်တော့အလန်းဝေးနေစေဖြစ်ပါတယ်။ဒါဟုတ်တစ်ဖက်တစ်လမ်းကနေတိုင်းရင်းသားမီဒီယာအဖွဲ့အစည်းတွေကဖြည့်ဆွမ်းပေးနေတာပါ။အခုတင်တန်းဟာဆိုရင်လေကရင်တိုင်းရင်းသားမီဒီယာအဖွဲ့အစည်းဖြစ်တဲ့ကရင်သတင်းစင် KIC အဖွဲ့ကပို့ချပေးတဲ့တင်တန်းတွေရဲ့နောက်ဆက်တွဲရလဒ်တွေဖြစ်တယ်လို့ဒီတင်တန်းမှာပို့ချပေးတဲ့ဆရာမလေးကပြောပြပါဗျ။ကျမတို့ဟိုမနစ်တော့ကြတော့ဟို KNC သတင်းဌာနလူတွေကျမတို့တင်နှန်းလာပို့ချပေးတယ်သူမိတယ်ရမကြာတော့ရမှာပေါ့နော်အဲ့ဒီမှာကျမတို့ကတပတ်တလနီပါလာတင်နှန်းတက်ခဲ့ရတယ်အဲ့ဒီမှာကိုအခြေခံအနေနဲ့ပဲတင်ခဲ့တာပေါ့နော်ပြီးတော့ဒီမှာနိုင်ကဟိုကျောင်းဘကကျောင်းအုပ်စရာတော့ဥတ္တမကလူမျိုးကလေးတွေကိုပေါ့နော်အမျိုးတင်းလေးနားလဲအောင်ပေါ့အဲ့လိုအခြေခံအနေနဲ့နားလဲအောင်တစ်ချက်တော့ကုညီပြီးတော့လာတင်ပြပေးပါလို့ညွန်ကြားပေးလို့ကျမတို့လည်းကလေးတွေလည်းတောင်းဆိုတယ်ဆိုတော့ကျမတို့လည်းဒီမျိုးလာတင်ပြပေးရတာဒီတင်းနန်းလေးဖြစ်လာအောင်စီစဉ်သူကတော့တောင်ကလေးဖုံးတော်ကြီးတင်ပညာရေးကျောင်းအုပ်ကိုရော်ဥဥဒမဖြစ်ပါတယ်ဒီကျောင်းလေးမှာသတင်းပညာတိုးတက်ရေးကိုလည်းကြီးမားချက်တစ်ခုအနေနဲ့ချမှတ်ထားတယ်လို့ဥဥဒမကမိန့်ပါတယ်ဒီရက်ချိန်တော့ဆိုရင်ဦးဇင်းတို့ဒီ KNC ကဒီဖက်အမတန်းလာလောက်တဲ့အချိန်တုန်းကဦးဇင်းတို့တပြည့်တည်းထဲရဆိုလို့ရှိရင်၄ယောက်လွတ်ပါတယ်အဲလွတ်လိုက်ထဲမှာဆိုလို့ရှိရင်ဒီ KNC ရဲ့အခြေခံတင်းနဲ့နင်းပညာအပိုင်းကိုဦးဇင်းကနေတတ်တဲ့အပိုင်းလေးတစ်ခုလို့ပြောရမှာဖြစ်တယ်ပေါ့နော်ဒီဟာလည်းပဲဟိုလူငယ်တိုင်းမှာရွာတိုင်းမှာဟိုတည်တည်တည်ထိုက်တဲ့တာတင်တတ်တဲ့ပညာရတစ်ခုလို့ဦးဇင်းကယူဆတယ်ဦးဇင်းတို့ဒီမှာဆိုလို့ရှိရင် Flow Education Development Unit ဆိုတာရှိပါမယ်အဲဒီ Flow Education Development Unit ဟာအဓိက main လှုပ်ဆောင်ချက်ဖြစ်နေတဲ့၅ချက်ရှိပါတယ်။ကျန်းမာရေး၊ရိုးရာယဉ်ကျေးမှု၊ပညာရေး၊လူမှုဖွံ့ဖြိုးရေးနဲ့တရင်နဲ့နင်းပညာဆိုပြီးတော့အပိုင်းထဲမှာဆိုလို့ရှိရင်အဲမှာတရင်နဲ့နင်းပညာအပိုင်းမှာ KNC လှုပ်ရတဲ့ဒီသင်တန်းတွေဆိုလို့ရှိရင်ဦးဇင်းတို့လှုပ်ဆောင်ရတဲ့စီမံချက်အချက်တွေမှာဆိုလို့ရှိရင်တစ်ဆင့်ပါနေလို့ဖြစ်ပါတယ်။တင်နှင်းဆင်းလာတဲ့ကျောင်းသားလေးတွေကိုတော့ဖုံးတော်ကြီးပညာသင်ကျောင်းလေးကကျောင်းသားတွေစုပေါင်းရေးသားပြီးတပတ်တစ်ကြိမ်ထုတ်ဝေနေတဲ့ကျောင်းတိုင်းသစ္စာစာဆောင်မှာလက်တွေ့ရေးသားဖို့အခွင့်အရေးတွေပေးမယ်လို့ဦးဥဒမကမိန့်ပါတယ်။ဆရာတော်ကဖိတ်ခေါ်တာရောကိုယ်တိုင်ကလည်းဝါသနာပါတာကြောင့်တင်နှင်းတက်ဖို့ဖြစ်လာတာလို့တင်နှင်းသားတယောက်ကပြောပါတယ်။တင်နှင်းတက်ဖြစ်တဲ့ကျောင်းရေးရတော့အဲ့ဒီတောင်လေးဘာကကော်ပိုရိုရှင်ပြည်ကျောင်းဆရာတော်ဦးဥဒမပေါ့
အဲ့ဒါဒီကျောင်းသူကျောင်းသားတွေခေါ်ပြီးတော့တည်တဲ့ဖွင့်လှစ်ခြင်းတဲ့အာတည်တဲ့ဒီတည်တဲ့မီဒီယာတည်တဲ့ပေါ့အဲ့ဒါဖွင့်လှစ်ခြင်းတဲ့ဝါသနာပိုင်တက်ပေါ့အတေးကျိတ်လည်းမဟုတ်ဘူးမျိုးဆရာတို့ကဒီကျောင်းသားတွေကိုစုဝေးခေါ်တဲ့သဘောတော့လည်းပြောလို့ရတယ်စုဝေးခေါ်ပြီးတော့ပြောကြတာပေါ့ပြောကြတော့အဲ့ဒါကျွန်တော်ကဝါသနာလည်းပါတယ်လွတ်လွတ်လွတ်ခြင်းတဲ့အဲ့လိုမျိုးဆရာတို့လည်းခေါ်တယ်ဆိုတော့နဲ့အကန့်ကြီးပြည်တော့ပေါ့ကျမတို့သိရတာတော့ဒီသင်တန်းပြီးရင်ဟိုကျောင်းဘက်ကကျောင်းအုပ်ဆရာတော်ကဒီသစ္စာကျောင်းတိုင်းတည်င်းသစ္စာတည်င်းမှာသူတို့ဟိုရွာထဲမှာရွာထဲမှာဖြစ်ပြတဲ့တည်င်းအနှငယ်တွေကိုလာတင်ပြနိုင်ကောင်းတယ်ပြီးတော့ဒီထက်သူတို့အရန်ကျွမ်းကျင်တဲ့လူတွေဖြစ်ပြီးဆိုရင်အမျိုးဘက်ကကျောင်းဆရာတော်တွေကသူတို့သင်တန်းကြီးပေးတက်ခံလဲပေးတက်မှာပေါ့အဲ့ဒါကျမတို့လည်းတီချာမသိရသေးဘူး။နန်းဟာစဖွင့်တဲ့ရက်မှာလူ30ကျော်တက်ရောက်ခဲ့ပေမဲ့နောက်ဆုံးသင်တန်းပြီးချိန်မှာတော့လူ10ယောက်ပဲကျန်တယ်လို့သင်တန်းဆရာတွေကပြောပြပါဗျ။ဒါပေမဲ့ကျန်ခဲ့တဲ့သင်တန်းသားတွေဟာပို့ချမှုတွေကိုရရှိကြတဲ့အတွက်သင်တန်းဟာအောင်မြင်မှုရှိတယ်လို့ယူဆရတယ်လို့ဆရာစောကျော်ဆန်းဦးကပြောပြပါဗျ။သူတို့ရေးသားနေတာကြတော့တော်တော်အဆင်ပြေပါတယ်။အများစုကအဆင်ပြေပါတယ်။တချို့လူကလည်းမအားကြလို့တပည့်တပည့်တွေရေးလာတယ်သူတို့အရေးသားတွေကကောင်းကြပါတယ်အားလုံးအဆင်ပြေပါတယ်ဒီသင်္ကန်းမှာအောင်မြင်မှုအတိုင်းဒါကြတော့သူတို့အပေါ်မှာမူတည်တာပေါ့နော်သူတို့ကဝါသနာရောနောက်အနိနာခန္ဓာတွေရောဘလို့သူတို့အပေါ်ကနေဘလို့ဖြစ်လာမှာတော့ဘလို့တုတ်ပြန်မှာလားဆိုတာကျွန်တော်တို့ကလည်းမသိရသေးဘူးပေါ့ဒါပေမဲ့တကယ်သူတို့စိတ်ပါလဲပါမယ်ဆိုတော့အောင်မြင်မယ်လို့ကျွန်တော်ထင်တယ်ပေါ့တင်းသားဒေတာတွေမှာလမ်းမဆက်တွေရေးဖြစ်စေပညာရေးကျမ်းမာရေးဖြစ်စေကိုထူကိုထလှုပ်ဆောင်ရတာများသလိုမီဒီယာဖွံ့ဖြိုးရေးကိုလည်းကိုထူကိုထလှုပ်ဆောင်နေကြရတာဖြစ်ပါတယ်။စောကျော်လွမ်းသူကတော့သင်တန်းပြီးရင်သတင်းတွေရေးသွားမယ်ရက်ရွာအတူကိုသတင်းတွေထုတ်ဝေပြီးထမ်းရွက်သွားမယ်လို့ပြောသွားပါတယ်ရှင်။ကိုရောက်ပြီးတော့အဲ့ဒီဘယ်လိုမှမယ်အဲ့ဒီဖြစ်ပျက်နေတယ်ပေါ့အဲ့ဒါကိုအများသိအောင်ပေါ့အေးဒီပြဿနာတစ်ခုကတူတယောက်ပဲသိတယ်ဆိုရင်အဆင်မပြေဘူးလေအမျိုးအများကြီးဖတ်အဲ့ဒီစာထုတ်လိုက်ခြင်းအပြည့်အဲ့ဒီနေထိုင်တဲ့စာဖတ်လို့ရတယ်ဟုတ်ကဲ့ဟုတ်လားအလုပ်လည်းကျန်းကျန်းလည်းမဟုတ်လေစာရွက်ထိုင်ဖတ်ရတဲ့ဘုဒ္ဓရရတဲ့အဲ့ဒါကိုဆရာတော်ကချမှတ်ပြီးတော့ကျွန်တော်လည်းအဲ့ဒါအတိတ်တွေပေါင်းရင်းခြင်းတော့ပေါ့